မင်္ဂလာပါရှင်ဒီနေ့တော့ပိတ်ရက်လေးမှာမီရှီလေးလှုပ်ရှားဖြစ်ပါတယ်ပါဝင်ပစ္စည်းလေးတွေကတော့စီကြက်လေးရယ်ကော်ရည်ရယ်မြင်းပြန်ကြညို့ရယ်ဖငက်ပီလေးရယ်နမင်းချစ်တွမရယ်ပဲဖြစ်ပါတယ်ရှင်ဒါမနက်စာမီရှီစားမှာပဲဖြစ်ပါတယ်ဘယ်မောင်လေးထည့်ပါမယ်။မီစီတပွဲသားပြင်ဖို့အတွက်ဘယ်မောင်လေးထည့်ပါမယ်။ချက်သားလေးနှော်ထားတာလေးထည့်ပါမယ်။နမင်းချစ်တုံမိန်လေးနဲ့ရေစိမ်ထားတဲ့အရည်လေးထည့်ပါမယ်။ပြီးရင်စီကြက်လေးထည့်ပါမယ်ရှင်။ပင်ငပီးနှစ်လေးထည့်ပါမယ်။ညမနဲ့စားလေးနဲ့ကတော့ရတမောင်လေးကတော့လိုတလောင်လေးကိုအဆင်ပြေတယ်လို့ထည့်လို့ရပါတယ်။မြင်းမြန်ကြညိုလေးထည့်ပါမယ်။ပြီးရင်ကိုယ်ရည်လေးကိုကြိုင်နေတဲ့တလားကိုယ်ရည်လေးဆမ်းပါမယ်။ဒါတော့ဒီပွဲကပြင်ဆင်ထားတဲ့မီးရှင်လေးပါ။ကဲစားကြပါဦးရှင်။အခုဆောင်တင်ကြည့်ပြီးအတွက်ကျေးဇူးတင်ပါတယ်။ Bye bye